အခုတင်ဆက်ပေးမယ့်အကြောင်းအရာလေးကတော့လူတိုင်းသိတာရှယ်ထားတဲ့နေကမ္ဘာတစ်လောကဗုဒ္ဓခြေတော်ရချခဲ့တဲ့နေရာဆယ်နေရာများဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါရဲ့ရှင်ဗုဒ္ဓခြေတော်ရတွေဟာကမ္ဘာတစ်လောမှာဗုဒ္ဓခြေတော်ရချခဲ့တဲ့နေရာကဆယ်နေရာဖြစ်ကြောင်းကိုသိရှိရပါတယ်အဲ့အရာကတော့နံပါတ်1အိန္ဒိယပြည်ဘုံမိုင်မြောက်ပိုင်းနမရာမြစ်ထဲ၌ခြေတော်ရတစုနံပါတ်2အိန္ဒိယပြည်ဘုံမိုင်နေမြောက်ပိုင်းနမရာမြစ်အထက်တစ္ဆက်ပံတောင်ပေါ်၌ခြေတော်ရတစုနံပါတ်3အိန္ဒိယပြည်မြောက်ပိုင်းဥဒိယာနာတိုင်းမှာခြေတော်ရတစုနံပါတ်4အိန္ဒိယပြည်ပတ္တလီပုံမြို့တော်ရေတောင်ဘက်သုံးလီအကွာ၌ခြေတော်ရတစုနံပါတ်5တိရိလင်္ကာနိုင်ငံတီဟိုကျွန်းသုမနာကုနာတောက်ထိတ်မှာခြေတော်ရတစုနံပါတ်6မြန်မာနိုင်ငံရခိုင်ပြည်နယ်မြောက်ပိုင်းမယူကန်းပုံစီကျွန်းတာစီတော့ရွာနီး၌ခြေတော်ရတစုနံပါတ်9မြန်မာနိုင်ငံရခိုင်ပြည်နယ်စစ်တွေမြို့ကလတ်တန်မြဝရှိဖယုံကကျွန်းစုမြေငူကျွန်းစံတော်ရှင်ဓာတ်တော်အနီးရှိခြေတော်ရတစုနံပါတ်10မြန်မာနိုင်ငံမကွေးတိုင်းဒေသကြီးမင်းမှုခရိုင်မန်းချောင်းမန်းရွှေစက်တော်၌အောက်ထက်ခြေတော်ရနှစ်စုနံပါတ်9မြန်မာနိုင်ငံမြောက်ပိုင်းဝါနေလိုင်းမူတောင်အရှေ့မြောက်ဘက်တောင်ဆောင်၌ခြေတော်ရတစုနံပါတ်10မြန်မာနိုင်ငံရခိုင်ပြည်နယ်မအီမြစ်တွင်၌အထက်အဝေးရာခြေတော်ရတစုအဲ့အရာဖြစ်ကြတဲ့ဆိုပြီးတော့ရန်ကုန်မြို့တောင်ဝင်းမြို့နယ်ကြောင်မြောင်ရက်မဟာတုကပါဏီတက္ကသိုလ်ကဆရာတော်ဦးအရိယာဝန်သားရဲ့ရခိုင်ပြည်နယ်မအီဆက်တွင်ရသမိုင်းဆောင်မှာမှတ်တမ်းပြုထားပါသည်မြတ်စွာဘုရားရှင်ဟောမဟာတက္ကရေ124ခုနှစ်မှာရဟန္တာ900နှစ်တကွသူနာပရဏယောနကတိုင်းယခုမြန်မာနိုင်ငံမကွေးတိုင်းဒေသကြီးမင်းမှုခရိုင်စကူးမြို့နယ်လေကိုင်းကျောင်းတော်ရာဒေသကိုလည်းကြွရောက်ခဲ့တော်မူပါသည်။ဘုရားရှင်ဟောတာဝိတိပြည်ဇေရဝေကျောင်းတော်ကိုပြန်ကြောင်းနမတာမြင့်ယခုမန်းကျောင်းဤကိုရောက်တော့နမရနဂါမင်းရဲ့တောင်းမှန်ချက်ကြောင့်မြေကန်းနှစ်ခုကြောက်ပြထက်မှလက်ဝဲချီတော်ရာကိုခြောက်မိခဲ့ပါသည်။အဲ့ဒါကိုတော့အောက်ချီတော်ရှာလို့ခေါ်ဆိုကြပါရယ်ဆက်လက်လို့ကြောင်မြန်းစဉ်အဲ့ဒီမြေအနီးမှာရှိတဲ့တိဆဗနကတောင်မကိုရောက်ပြန်တော့ရသည်ရဲ့လျှောက်ထားတောင်မှန်ချက်ကြောင့်မကူလာမြေကျောက်ပေါ်မှာလက်ဝဲဘက်ချီတော်ရှာကိုတစိမ့်ခန့်နေပြီးခဲ့ပြန်နေအဲ့ဒီအထက်ချီတော်ရှာကိုအထက်ဆက်တော်ရလို့သမုတ်ခဲကြတယ်လို့ဆိုကြပါရယ်ဒါကြောင့်အဲ့ဒီနေရာဒီမှာဇေဒီဒီတေထားကနှိမ့်စင်ချီတော်ရှာဖူးရင်နဲ့ခြေရီတွေမှာပွဲတော်တွေကိုကျင်းပခဲ့လေရှိပါတယ်။အဲ့ဒီခြေတော်ရဟာကာလအတန်းကြာကွဲပြောင်းနေခဲ့ပြီးတောင်ပီလာဆရာတော်ကြီးဓမ္မကုဆရာတော်ရဲ့ဖော်ထုတ်မှုနဲ့ပွင့်မော်လာတာဖြစ်တယ်လို့မှတ်သားရပါတယ်ရှင်။ဟုတ်ကဲ့ဒီကနေ့မှတိကျပြလိုက်တဲ့အကြောင်းအရာလေးကိုဝင်ရင်ရှင်းသားသူဝင်လေလေးစားစွာနဲ့ credit ပေးပါတယ်ရှင်။အစားအနေစောထိနားဆင်ရပြီးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတူပဲတင်ရှိပါတယ်။ဒီနေ့ရဲ့ဗီဒီယိုလေးကိုကြည့်နေတဲ့တဲ့ဆိုရင်တော့ကျမတို့ရဲ့ဆံမြချက်နယ်လေးကိုလည်းဖုန်းလုံးကလေးနှိပ်ခဲ့ပေးကြပါအောင်ရှင်။